ရှေးမြောက်တိုင်းစစ်ဌာနချုပ်ရဲ့ကုကဲမှုအောက်တိုင်ရင်တပ်ဖွဲ့များအနေနဲ့ရန်သူကိုအစွမ်းကုန်ခုခံခဲ့ပါတယ်ရွရွချုံချုံအစွမ်းကုန်တိုက်ပွဲဝင်ခဲ့ကြပါတယ်တိုင်းစစ်ဌာနချုပ်ရဲ့တိုင်ရင်တပ်ဖွဲ့ဌာနချုပ်တွေမှာမိသားစုဝင်အမျိုးသမီးများကလေးငယ်များအယတ်သားများပါရှိနေတာဖြစ်လို့ပြစ်ခတ်တိုက်ခိုက်မှုနဲ့ပတ်သက်ပြီးထိမ့်သိမ်းဆောင်ရွက်ခဲ့ရတာတွေရှိပါတယ်အချို့သောရဲမင်းများဟာစစ်သည်များနဲ့ဒန်းတူမစုတ်တမ်းတိုက်ပွဲဝင်ခဲ့ပါတယ်ရဲမင်းများမိခိုးသူမိသားစုဝင်များလည်းတေဆုံးခဲ့ရပါတယ်အစိမြောက်တိုင်းရှေတာနာကျောင်းမှာအရာရှိကြီးများဟာတိုက်ပွဲကိုအနိကကုတ်ခဲ့ပြီးကိုယ်တိုင်တိုက်ပွဲဝင်ခဲ့ကြပါတယ်ရှေမြောက်တိုင်းစစ်ဌာနကျောင်းမှာအရာရှိကြီးများနဲ့ဩဂုတ်လ3ရက်နေ့ညနေပိုင်း6နာရီခွဲအချိန်ထိဆက်သွယ်မှုရရှိခဲ့ပြီးယခုအချိန်ထိဆက်သွယ်မှုပြတ်တောက်ခဲ့ပါတယ်အသေးပြုစရာသတင်းများအရအရာရှိကြီးအချို့ကိုအကြမ်းဖက်တောင်းရန်သူများကဖန်ဆီးထားကြောင်းသိရှိရပါတယ်ရှေမြောက်တိုင်းစစ်ဌာနကျောင်းမှာအရာရှိစစ်သည်ရဲမီအားလုံးရဲ့တိုင်းစစ်ဌာနချုပ်လာရှိုးနေပြီတမတော်နဲ့အမိနိုင်ငံတော်ကိုတတ်ဆွမ်းသမျှရွရွချုံချုံကာကွယ်ခဲ့တာကိုအတိအမှတ်ပြုကြေစားပါတယ်နိုင်ငံတော်အစိုးရတမတော်အနေနဲ့ရဲဘော်တို့အပေါ်ရဲဘော်စိတ်အပြည့်နဲ့နိုင်ငံတော်နဲ့ပြည်သူအတွက်လုံးတဲ့လုံးတိုက်တာတွေကိုဆက်လက်ဆောင်ရွက်သွားမှာဖြစ်ကြောင်းပြောကြားလိုပါတယ်